မင်္ဂလာပါရှင် Skynet Update Channel ကိုကြည့်ရှုအားပေးနေကြတဲ့ချက်ကင်လေးစားပါတော့ယူပါပြည်များရှင်အခုကျွန်တော် Skynet Update Channel ဖွဲ့ထားရောက်ရှိနေတဲ့နေရာတော့ရန်ကုန်မြို့ဆွစ်ဇာလန်တန်ယုံကနေပြီးသတင်းရယူတင်ဆက်ပေးနေတာဖြစ်ပါရဲ့ရှင်ယူပါပြည်များရှင်ဆွစ်ဇာလန်နိုင်ငံနေရောင်ခြည်စွမ်းအင်တုံး Solar Impress ကို2010ခုနှစ်ဇွန်လက26နိုင်ကြာလောင်စာစီမသုံးဘဲနဲ့စတင်အသုံးပြုနိုင်တဲ့လေယာဉ်ဖြင့်မှတ်တမ်းတင်ခြင်းခံရပါတယ်2013ခုနှစ်မှာဆိုရင်တော့အမေရိကန်ပြည်ထောင်စုကိုစတင်ဖြတ်ကျော်ပြန်တန်းခဲ့ပြီးအခု2015ခုနှစ်မှာပြန်တန်းမဲ့လေယာဉ်ရတော့ Solar Impress ရဲ့ဒုတိယမျိုးဆက်ဖြစ်ပါတယ်ဒုတိယမျိုးဆက်ဖြစ်တဲ့နေရောင်ခြည်စွမ်းအင်တုံး Solar Impress 2လာဆိုရင်တော့2015ခုနှစ်မှာစတင်ပြီးတော့ကဘာတစ်ပတ်ပြန်တန်းနိုင်ရတဲ့အတွက်စီစဉ်နေရလို့လည်းသိရပါတယ်ရှင်အခုဒီကဘာတစ်ပတ်ပြန်တန်းနေစဉ်ကာလအတော်တွင်မှာဆိုရင်တော့ကျမတို့မြန်မာနိုင်ငံမန္တလေးမြို့ကို2015ခုနှစ်မတ်လမှာခရီးတစ်ခေါက်ရန်နာမယ်လို့သိရပါတယ်နားနေစဉ်ကာလအတော်တွင်မှာလည်းကျမတို့မြန်မာနိုင်ငံကအများပြည်သူများအတွက်နေရောင်ခြည်စွမ်းအင်နဲ့ပတ်သက်တဲ့အကြောင်းအရာစုံစုံတွေနဲ့သိရှိနိုင်စေဖို့အတွက်ဆွေးနွေးပွဲအခမ်းအနားများကိုလည်းကျင်းပပြုလုပ်ရန်အတွက်စီစဉ်ထားပါတယ်ရှင်ဒီပါပြည်များရှင်ဒီကနေ့မှာဆိုရင်တော့ဆွစ်ဇာလန်တန်ယုံကနေပြီးတော့တာဝန်ရှိသူများကနေပြီးတော့ Solar Impress နေရောင်ခြည်စွမ်းအင်သုံးလေယာဉ်နဲ့ပတ်သက်ပြီးတော့အကြောင်းအရာများပြည့်ပြည့်စုံသိရှိနိုင်စေဖို့အတွက်သတင်းနဲ့စာနယ်ဇင်းမီဒီယာဓမ္မများကိုဖိတ်ကြားပြီးတော့သတင်းစာရှင်းလင်းပွဲအခမ်းအနားစီစဉ်တရက်ကိုကျင်းပပြုလုပ်နေတာဖြစ်ပါတယ်ဒီကနေ့အခမ်းအနားနဲ့ပတ်သက်ပြီးတော့လည်းပြည်သူများအတွက်ကျွန်တော် Skynet Update ဖွဲ့ထားရဆက်လက်သတင်းရအောင်တင်ဆက်ပေးသွားကြပါရရှင်ဒီပါများရှင်ဒီကနေ့သတင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံဆိုင်ရာဆွစ်ဇာလန်နိုင်ငံတန်ယုံမှတမ်မတ်စီဟစ်ဆလန်စီခရစ္စတိုဖာဘာဂျန်နာနီ Solar Impress မှ Co-Founder CEO Pilot ဖြစ်သူ Mr. Andrew Pochapari ကနေပြီးတော့နေရောင်ခြည်စွမ်းအင်တုံး Solar Impress 2နဲ့ပတ်သက်ပြီးတော့မိတ်ဆက်ရှင်းလင်းပေးခဲ့ပါတယ်ဒီပါများရှင်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်ရဲ့ဥရောပခီးစဉ်မှာဆွစ်ဇာလန်နိုင်ငံဘန်မြို့မှာရှိတဲ့ဖိုင်ယန်လေတက်စကန်မှာနေရောင်ခြည်စွမ်းအင်တုံးလေယာဉ်ကိုတွားရောက်ကြည့်ရှုလေ့လာခဲ့ကြပါတယ်နေရောင်ခြည်စွမ်းအင်တုံး Solar Impress ကို2010ခုနှစ်ဇွန်လမှာပထမဦးဆုံးအကြိမ်လောင်စာဆီမသုံးမဲနဲ့26နိုင်ဇက်တိုင်းပြန်တန်းနိုင်တဲ့လေယာဉ်ဖြင့်မှတ်တမ်းတင်ခြင်းခံရပါတယ်2013ခုနှစ်မှာအမေရိကန်ပြည်ထောင်စုကိုဖျက်ကျော်ပြန်တန်းခဲ့ပြီးအခုပြန်တန်းမဲ့လေယာဉ်ကတော့ဒုတိယမျိုးဆက်လေယာဉ်ပဲဖြစ်ပါတယ်2015ခုနှစ်မှာစတင်ကဘာတစ်ပတ်ပြန်တန်းမှုကိုပြုလုပ်ရန်အတွက်စီစဉ်ထားပါတယ်ရှင်အခုကဘာတစ်ပတ်ပြန်တန်းရန်စီစဉ်နေတဲ့ Solar Impress 2ဟာမြန်မာနိုင်ငံမှာခီးတစ်ခေါက်ရန်နာလိုကြောင်းနဲ့နိုင်ငံတော်သမ္မတဦးသိန်းစိန်နဲ့တွေ့ဆုံချိန်မှာဆွစ်ဇာလန်နိုင်ငံသမ္မတမှာကမ်းလှမ်းခဲ့ဖြင့်နိုင်ငံတော်သမ္မတဦးသိန်းစိန်ကသဘောတူခဲ့ပါတယ်မြန်မာနိုင်ငံအနေနဲ့ခီးစဉ်အောင်မြင်ရေးအတွက်လိုအပ်ဒီများကိုလည်းကူညီပံ့ပိုးပေးမှာဖြစ်ပါကြောင်းကတိပြုခဲ့သည်ကိုဥရောပခီးစဉ်မှာတဆင့်သိရပါတယ်ရှင်လက်ရှိအစီအစဉ်မှာအာဆီယံနိုင်ငံများအနက်မှမြန်မာနိုင်ငံတနိုင်ငံတည်းတာအခုလေအောင်ကြီးစွမ်းရည်တုံးလေရင် Solar Impress 2ဟာခီးတစ်ခေါက်ရန်နာမှာဖြစ်ကြောင်းနဲ့ Solar Impress နဲ့ပတ်သက်တဲ့အသုံးပြုထားတဲ့ technology ပိုင်းများနဲ့ပတ်သက်ပြီး Solar Impress မှာ Co-Founder CEO Pilot ဖြစ်သူ Mr. Andrew Pochapari ကနေပြီးတော့အခုလိုမျိုးပဲဖြေကြားပေးခဲ့ပါရရှင်So Solar Impulse is it's the first airplane which has an unlimited endurance. First airplane which can fly a week, theoretically a month, non-stop. Because it gets this energy every day from the sun. And enough to fly through the day, but also through the night. So that's why it's very big, the size of a jumbo jet, a 747. It's also very light. And today we are at the beginning of the technology, which means that, like, for example, Charles Lindbergh, who flew across the Atlantic, like him, we are alone in the cockpit. So we have only one pilot. We have only the possibility to have one person on board. So it's the first time we can do that. And maybe in a few years, with the technology developing, with the experience we have and we make with this flight, we'll be able to have more passengers on board of the airplane. But what's very important to understand is that what we use as technology, for example, solar cells, can be used on the ground right now, on homes, for appliances, in order to use less fossil energy and use more renewable energy to solve the energy question. We started 12 years ago. My partner flew around the world in 1999 over Myanmar with a balloon. With this co-pilot, Brian Jones, they used 4 tons of propane at the time. And so he asked himself if it would not be possible to
get rid of the dependence on fossil energy in the airplane, so to use only renewable energy. So that's how the idea started, and then we started to develop the first solar airplane, which flew in 2009, and now the second airplane with which we'd like to fly around the world next year. So the goal is to use the second airplane, yes, to fly around the world next year, to start from Abu Dhabi, which is in the Gulf region, in 2015, fly across Asia, and hopefully, if we get the authorization from the government, to bring the airplane to Myanmar. ဒီမှာပြည်များရှင်ဒီကနေ့ခန်းနာကိုတက်ရောက်လာကြတဲ့ဧည့်သည်တော်များအတွက်လည်း Solar Ingress နဲ့ပတ်သက်ပြီးတော့မိတ်ဆက်ထားတဲ့ video file လေးတစ်ခုကိုဖွင့်ပြမိတ်ဆက်ပေးခဲ့ပါတယ်ရှင် Way back in the past. Never before has a single family conquered, explored and invented as much as the three Picard generations. They have written history. But what about today? Is it still possible to write history? How can we live those same emotions again in the 21st century? What is still there to inspire the next generations? Today, Bertrand Piccard and André Boschberg have teamed up to build the first airplane of perpetual endurance, able to fly day and night without fuel, and take it around the world on solar power by 2015. A challenge considered impossible by many specialists. ဒီမှာပြည်များရှင် Solar Ingress Project ကိုဆွစ်ဇာလန်နိုင်ငံကနေပြီးတော့လွန်ခဲ့တဲ့12နှစ်တည်းကစတင်တည်ထွင်ခဲ့တာပါအဓိကကတော့နေရောင်ခြည်စွမ်းအင်သုံး solar ပြားမယာကိုအသုံးပြုထားပြီးတော့တဘာဝပတ်ဝန်းကျင်ညဉ့်ညမ်းမှုကိုကာကွယ်ပေးနိုင်ပါတယ် So much needs to be done in order to offer a safer world to our children. Nowadays, the new challenges concern environment, energy and ecology. Our world desperately needs new solutions to reduce the negative impact of human beings on the delicate balance of nature. လောင်စာစီရှားပါမှုကိုလျှော့ချပေးနိုင်တဲ့ဆွစ်ဇာလန်နိုင်ငံရဲ့ Solar Ingress နဲ့ပတ်သက်ပြီးတော့သတင်းစာရှင်းလင်းပွဲအကြောင်းကိုမိဘပြည်များအတွက်အခုလိုမျိုးပဲရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်။စမားတို့ရဲ့ဒီကနေ့စီစဉ်လေးကိုကြည့်ရှုအားပေးခဲ့ကြတဲ့ကျေးဇူးများတင်ရှိပါရဲ့ရှင်။